မင်္ဂလာပါရှင်ကျမတို့ရဲ့ channel ကနေအားလုံးပြန်လည်ကြိုဆိုလိုက်ပါရစေ။ဒီခေါက်တင်ဆက်ပေးသွားမယ့်သတင်းအကြောင်းအရာကတော့မကွေးတိုင်းမှာစစ်သားနဲ့ရဲခွနှစ်ဦးလက်နက်အပြည့်စုံဖြင့်အလဲဝင်လာပေးတအုပ်လည်းရငွေကျပ်106သိန်းဖြင့်စုစုပေါင်းငွေကျပ်142သိန်းချီးမြှင့်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။မကွေးတိုင်းရဲတပ်ဖွဲ့မှရဲ၄ဦးပခုတ်ကူတမတရားတင်မှစစ်သား3ဦးလက်နက်အပြည့်စုံဖြင့်အလင်းဝင်သဖြင့်တူဦးလျင်ငွေကျပ်106သိန်းဖြင့်ငွေကျပ်842သိန်းချီးမြှင့်လိုက်ကြောင်းမြန်မြုပ်နယ်ပြည်သူ့ကာကွယ်ရေးတပ်ဖွဲ့မှတာဝန်ရှိသူတူဦးကရန်ကုန်ခေတ္တသတင်းဌာနထံသို့ပြောဆိုသည်မြိုင်းပြည်သူ့ကာကွယ်ရေးတပ်ဖွဲ့ထံသို့ပခုတ်ကူတမတရားတင်မှပြည်သူ့စစ်သား3ဦးနှင့်မကွေးတိုင်းဒေသကြီးရဲတပ်ဖွဲ့မှပြည်သူ့ရဲ4ဦးတို့သည်ယနေ့နံနက် 9:40 မိနစ်အချိန်တွင်ရခိုင်ကချိတ်ဆက်ထားသောတပ်တွင်ကိစ္စရပ်များအရာအလင်းဝင်ရောက်ပြီးတူးလျင်အလူငွေချက်106သိန်းချက်စီဖြင့်စုစုပေါင်း842သိန်းချက်ကိုမြိုင်ပကဖားကောင်းဆောင်ဘိုးလက်ရအပွဲကပေးအပ်ချင်းမြင့်ခဲ့ကြောင်းသိရသည်။အားပေးနာစင်မှုအတွက်ကျေးဇူးတင်ပါရှင်။